အဲ့နောက်ဒီနိုင်ငံသားတွေကသူ့ကို password တွေ grid တွေကိုကျွန်တော်ပြန်ဖြောက်ဖြူတဲ့က password တွေ grid high grid ပြန်ဖြောက်ပြီးတော့ဟိုခုံကိုအရောင်ချဲမယ်ဟိုခုံကိုကျွန်တော်အရောင်ချဲမယ်အရောင်ချဲဖို့အတွက်သူ့ကိုကျွန်တော် select လုပ်တယ် shape letter အဲ့တော့ shape letter shape letter ဆိုတာကသူက shape တွေတစ်ခုနဲ့တစ်ခုပေါင်းစပ်တာလို့မြင်းတွေဖြတ်ပစ်တာလို့သူကအသုံးတည်ပါအခုဒီထဲမှာဆိုရင်ကျွန်တော်မလို့ကျင်တဲ့ show shape ဘိုင်းနေကျွန်တော်ဖြတ်မယ်မြင်းတွေကိုဖြတ်တဲ့အခါမှာသူကလောလောကူကူပဲမြင်းတစ်ခုကိုကန့်လန့်လေးဒီလိုဆွဲလိုက်တာနဲ့အဲ့မြင်းပြတ်သွားတာဟိုဘက်ကိုဟိုကြော်တက်ပြီးတော့မပြတ်ဘူးပေါ့ကြားမှာဖြန်းဖြန်းရှိရင်ဖြစ်တဲ့အရာအထိပေါ့အကျွန်တော်လိုချင်တဲ့စိတ်ပိုင်းမှာရှိနေတဲ့ခုံနှလုံးပေါ်ဖို့အတွက်လိုအပ်တဲ့လိုအပ်တဲ့နေရာတွေကျွန်တော်မြင်ခွင့်နဲ့ဖြောက်ကျွန်တော်ဒီဒီဖြောက်ပလိုက်ဒါရောင်လေးလည်းကျွန်တော်တစ်ခါလည်းဖြေးလိုက်တော့ဆက်ပြီးတော့ကျွန်တော်ဒီဘက်ဖြောက်မှာဒီဘက်ဖြတ်ပလိုက်အဲ့တော့ဒီဘောပိုင်းလေးတွေကျွန်တော်ဆက်ပြီးတော့ဖြောက်လိုက်ဆက်ဆွဲပြီးတော့မြင်းတွေကိုဖြတ်ချင်တဲ့မြင်းတွေဖြတ်ချသွားရမှာပဲရောင်ရင်လေးတစ်ခုပြန်ပြောင်းလာဦးရောင်လေးဘေးချမ်းလေးတွေကိုကျွန်တော်လိုက်ထည့်မယ
ဲ့တော့ကျွန်တော်ဒါတော့မျက်စိအောက်မှာရောက်နေတဲ့စပွဲကုန်လေးတစ်လုံးရဲ့သဘောတရားပါ